ပြတင်းဆက်ပေးမှာကတော့ဒါဘီဘိုကာကွယ်စီးနဲ့ပတ်သက်ပြီးတော့ဒါပြီးခဲ့တဲ့ရပိုင်းတွင်းကမှဖြစ်ခဲ့တဲ့ကိစ္စပေါ့မှာဟုတ်တယ်လေဒါကဒီဘီဘိုကာကွယ်စေးကြောင့်ပဲအရေးပေါ်ကုသခံနေရတဲ့ကလေးငယ်တွေရဲ့နောက်ဆုံးအခြေအနေကိုဒါတရားဝင်မထုတ်ပြန်သေးတဲ့သတင်းကြောင်းညာပဲဖြစ်ပါတယ်ဒါကတော့ဒီဘီဘိုကာကွယ်စေးထိုးတဲ့အခါမှာဆိုရင်ဓာတ်မတက်တဲ့အတွက်ဒါဓာတ်မတက်လို့ဆိုပြီးတော့ပေါ့နော်ဒီရန်ကင်းကလေးစေးုံကိုအရေးပေါ်တင်လိုက်ရတဲ့မွေးကင်းစကလေးငယ်၄ဦးရဲ့ဒါစမ်းမရေးနောက်ဆုံးအခြေအနေကိုဆိုရင်တရားဝင်မထုတ်ပြန်နိုင်သေးဘူးဆိုပြီးတော့ဒါရန်ကင်းကလေးစေးုံရဲ့ပေါ့နော်ဒီအုပ်ချုပ်ရေးဌာနကနေပြီးတော့ပြောကြားလိုက်တာဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ဒီမှာဆိုရင်ဘကိုးစေးုံမှာမလ9ရက်နေ့ကနေဒီကလေးငယ်မလ9ရက်နေ့ကပေါ့နော်ကလေးငယ်28ဦးကိုဘီဘိုးကာကွယ်စေးထိုးပေးခဲ့တယ်ဒီလိုထိုးပေးခဲ့ရာကနေတစ်စက်သေဆုံးပြီးတော့3ဦးကတော့သေဆုံးခဲ့ပြီးတော့၄ဦးကတော့အရေးပေါ်အခြေအနေဖြစ်ရန်ကုန်မြို့မှာရှိတဲ့ရန်ကင်းကလေးစေယုံကိုပြောင်းရွှေ့ပြီးတော့ကုသပေးနေရတာလည်းဖြစ်ပါတယ်ဒီလိုအခြေအနေကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ရန်ကင်းကလေးစေယုံကလက်ထောက်ညွှန်ကြားမှုချုပ်ရဲ့ပြောပြမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်အဲမလေးကဟိုပေါ့ညနေ9နာရီလောက်ကိုဆရာတို့ကဒီဟိုပေါ့ဘကိုးသွားပြီးတော့ဒီခေါ်လာတာပေါ့နော်အင်မက်ဆေ့ချ်နဲ့ပေါ့နော်အဲ့လေးရောက်တော့လက်ရှိလောလောဆယ်မှာတော့ ICU ထဲမှာနေနော်ဟုတ်ဟိုကျမကူတာပြနေပါတယ်လို့နော်အခြေအနေကတော့ဒီလိုပေါ့သူအထူးကြီးကျမကူတာနေတယ်ဆိုတော့လောလောဆယ်မှာတော့သူထင်ယူဆချက်ဆိုတာလည်းတက်ဆိုင်ပေါင်းပေါင်းခတ်ရလဲသူတို့အနေနဲ့လောလောဆယ်မှာတော့မပြောချင်နေပါဘူးတဲ့နော်သူပြောနိုင်တာကတော့စနေတကျနဲ့ဒီလိုဆိုင်ကူတာပြနေပါတယ်လို့အဲ့ဒါလေးပဲနော်ဖြေကြပြပါတယ်ဆရာဝက်စတာဝန်ယူထားပါတယ်နော်ဟုတ်ကဲ့ပါဒီကိစ္စတော့ဒီပြီးခဲ့တဲ့ပေါ့နော်ရပိုင်းတွင်းကဒီဘကိုးအထွေထွေယောဂကုဆေးရုံပေါ့ဒီဆေးရုံမှာဆိုရင်ဒါမက်ရှလ9ရက်နေ့ကနေပြီးတော့9ရက်အတွင်းမှာမွေးဖွားခဲ့တဲ့ကလေးငယ်28ဦးသူတို့ဆိုရင်ဒါအသေးရောင်အတဝါဘီဘိုးကာကွယ်ဆေးဒါထိုးပေးခဲ့တဲ့အခါမှာအခုလိုမျိုးဖြစ်ပေါ်ခဲ့ရလဲဖြစ်ပါတယ်လက်ရှိမှာဆိုရင်တော့ဒီကလေးတွေကိုထိုးလိုက်တဲ့ဘီဘိုးကာကွယ်ဆေးနဲ့ပတ်သက်ပြီးတော့နေပြီးတော့ကျန်းမာရေးဌာနကနေပြီးတော့တခွဲစစ်ဆေးနေဆဲဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ရှင့်ဟုတ်ပါတယ်ဒါကတော့ကလေးငယ်တွေ28ဦးဘီဘိုးကာကွယ်ဆေးထိုးရာကနေတဆက်ဒီဖြစ်ပေါ်ခဲ့တဲ့အမှုကိစ္စအကြောင်းရတယ်ပါတယ်မှာဒီမှာဆိုရင်ဒါလက်ရှိမှာတော့ကလေးငယ်3ဦးကတော့ဒါသေဆုံးပြီးသွားပြီပေါ့နော်သေဆုံးသွားတဲ့အခြေအနေလေးဖြစ်ပါတယ်စိတ်မကောင်းစရာ